ပြည်ပြောင်းကင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့အညာဒေသဟာတစ်ချိန်ကအေဂျင့်ပြီးတာယာခဲ့တာကိုအားလုံးအသိပဲဖြစ်ပါတယ်ဒါပေမဲ့2021ခုနှစ်နိုင်ငံရေးပဋိပက္ခတွေနောက်ပိုင်းမှာဘာတွေဖြစ်ခဲ့တယ်လဲခဏတော့အေးအေးဆေးဆေးလေးစဉ်းစားကြည့်လိုက်ကြအောင်အခုလက်ရှိအညာသူအညာသားတစ်တသမ2တန်းကျော်ဟာစစ်ဘေးရှောင်ဘဝကိုရောက်နေပါပြီဒါအကင်းကနဲ့တက်တယ်မဟုတ်ပါဘူးမိသားစုပေါင်းတန်းနဲ့ချီပြီးတော့မိမိရရအောင်ဆွတ်ခွာပြီးတော့ထွက်ပြေးတင်းရှောင်နေကြတာပဲဖြစ်ပါတယ်ကျွန်တော်တို့ညီကိုတွေလက်နဲ့ဆွဲကန်ပြီးတော့တောထဲတောင်ထဲကိုရောက်နေကြတယ်တော်လန်ရေးဆိုတဲ့ခေါင်းစဉ်အောက်မှာအသက်တွေပေးနေကြရတယ်ဒါပေမဲ့ရလက်ကဘာလဲကိုရွာကိုမပြန်နိုင်ကြတော့ဘူးကိုအိမ်မီးထဲပါသွားပြီးတော့ပြပုံဖြစ်နေတာကိုထိုင်ကြည့်နေကြရတယ်စီဝါရေးကြက်တဲမှုတွေကြောင့်ငတ်မွေခေါင်းပေါင်းမှုတန်းကိုမိဘတွေကိုမွေးချင်းသားချင်းတွေခံစားနေကြရတယ်ဒါကျွန်တော်တို့တကယ်ဖြစ်ချင်တဲ့ဘဝတွေလားဆိုတာကိုကျွန်တော်တို့ကိုယ်တိုင်ကိုပြန်မေးဖို့အချိန်တန်နေပြီဖြစ်ပါတယ် online social media ပေါ်ကိုကြည့်လိုက်ရင်အညာတော်လန်ရေးအားအကောင်းဆုံးနေရအညာသားတွေကတတ်တိအရှိဆုံးပဲဆိုတဲ့စကားလုံးတွေနဲ့မြောက်ပင့်နေကြတာတွေကိုတွေ့ရပါလိမ့်မယ်အဲ့ဒီစကားလုံးတွေကြားထဲမှာကျွန်တော်တို့တာယာမိနေကြတာလားတကယ်တော့ဒီမြောက်ပင့်သွေးထိုးမှုတွေရဲ့နောက်ွယ်မှာဘာတွေရှိနေသေးတယ်ဆိုတာကိုခွဲခြမ်းစိတ်ဖြာကြည့်ကြဖို့လိုအပ်ပါတယ်ကျွန်တော်တို့ကိုတတ်တိရှိတယ်လို့ပြောနေတဲ့သူတွေကဘယ်မှာရှိနေကြတာလဲသူတို့ကိုယ်တိုင်ကရောသူတို့သားသမီးတွေကရောအညာကြီးရဲ့ဖုံတော်ထဲမှာဘုံတန်တနတ်တန်တွေကြားထဲမှာရှိနေကြတာလားမရှိပါဘူးသူတို့ကလုံခြုံတဲ့နေရာတွေမှာကျွန်တော်တို့ကိုတေခိုင်းနေကြတာပဲမြောက်ပင့်ပြီးသွေးထိုးပေးနေကြပေမဲ့ကျွန်တော်တို့ကရှိကနေအသက်ပေးနေကြရတာပါဒါကိုသူတို့ကအောင်ပွဲဆိုပြီးတော့ခေါင်းစဉ်တက်ကြပါတယ်ဒါပေမဲ့ဆုံးရှုံးသွားတဲ့ခြေလက်အင်္ဂါတွေအသက်သွေးချွေးတွေကတော့ကျွန်တော်တို့အညာလူငယ်တွေရဲ့ဘဝတွေဖြစ်နေပါပြီကျွန်တော်တို့အညာလူငယ်တွေရဲ့အနာဂတ်ကလည်းဝေဝါးနေတယ်ဗျဒီနေ့မှာကျွန်တော်တို့အထူးသတိထားမှာကလူမျိုးစုလက်နက်ကင်တွေအခန်းကဏ္ဍပါတိုင်းသားလက်နက်ကင်တွေအားလုံးကသူတို့ရဲ့နိုင်ငံရေးရည်မှန်းချက်တွေရှိတယ်သူတို့ရဲ့နယ်မြေသူတို့ရဖို့သူတို့ဩဇာအာဏာကြီးထွားလာဖို့အတွက်ကျွန်တော်တို့အညာလူငယ်တွေကိုအသုံးချနေကြတာလားဆိုတာကိုစဉ်းစားကြည့်ကြဥပမာအနေနဲ့ရှမ်းမြောက်ကတစ်တုံညာမြစ်ကိုစစ်စင်ရေးအကြောင်းကြည့်ကြည့်ပါဖြစ်စဉ်တွေအပြီးမှာဘယ်သူတွေကနယ်မြေတွေရသွားလာတယ်ဘယ်သူတွေကအေးအေးဆေးဆေးနေနေရပြီလဲအဲ့ဒီတိုက်ပွဲတွေမှာရှေ့တန်းကနေအသက်ပေးခဲ့ကြတဲ့အညာသူအညာသားတွေအညာလူငယ်ထွေးရမှာအကျိုးမြတ်ကပါတယ်သူတို့တွေအတွက်နယ်မြေရဖို့ကျွန်တော်တို့လူငယ်တွေကသတိခံတွေဖြစ်နေကြတာဟာတကယ်တော့ဗန်နဲ့ဆန်အင်တာကောင်းပါတယ်ကျွန်တော်တို့သွေးမြေချပြီးကမှသူတို့နယ်မြေပိုင်စုသွားကြတာဟာကျွန်တော်တို့အတွက်ဘာမှအထိပ္ပယ်မရှိပါဘူးကျွန်တော်တို့ကတခြားသူတွေရဲ့ခစ်တဲ့ဖက်စင်နေချက်စီမံကိန်းတွေမှာလက်နက်တစ်ခုလိုအသုံးချခံနေရတာလားကျွန်တော်တို့မြင်အောင်ကြည့်တတ်ဖို့လိုအပ်ပါတယ်ဒီအချက်လက်တွေကကျွန်တော်တို့ဗမာလူငယ်တွေအလေးအနက်စဉ်းစားရမယ့်အချက်လက်တစ်ခုဖြစ်ပါတယ်အခုဆိုရင်အညာဒေတာကကျွန်တော်တို့ညီကိုတွေဟာတိုင်းသားလက်နက်ကင်တွေရဲ့လက်ဝေခံတွေလိုသူတို့ရဲ့အရန်အင်အားတွေလိုအသုံးချခံနေရတာကိုသတိထားမိကြတယ်သူတို့စီမှာ10စုနှစ်နဲ့ချီတဲ့စီးရဲအတွေ့အကြုံတွေရှိတယ်လက်နက်ခဲအပြည့်စုံရှိတယ်ဒါပေမဲ့ရှေ့တန်းကအသေးခံကြဒါပေမဲ့ရှေ့တန်းမှာအသေးခံကြဖို့ကြတော့ဘယ်သူတွေကိုသုံးတာလဲကျွန်တော်တို့အညာကလူငယ်တွေကိုပဲမြောက်ပင်ပြီးတော့ရှေ့တန်းတင်နေကြတာပါသူတို့ကမင်းတို့ကတတ်သိရှိတယ်မင်းတို့ကတော်လန်ရေးအထက်ကအခန်းကဏ္ဍမှာပါဝင်နေဆိုတဲ့စကားလုံးလှလှလေးတွေနဲ့ကျွန်တော်တို့ကိုအမွှန်းတင်ပြီးတော့သူတို့နယ်မြေချက်တွေစီမံကိန်းတွေမှာအသေးခံခိုင်းနေကြတာလားစဉ်းစားကြည့်ပါတိုက်ပွဲတွေဖြစ်လို့တေဆုံးသွားရင်အညာမြေပေါ်ကိုအလောင်းတောင်ပြန်မရောက်နိုင်ဘူးဆိုတာတိုက်ပွဲကြတဲ့လူတွေပဲသိပါတယ်တိုက်ပွဲကြပြီးတော့အဆက်အသွယ်မရတော့ဘူးတက်ပြေးဖြစ်သွားလို့အရှင်းခံလိုက်ရလို့ဆိုတဲ့အကြောင်းပြချက်တွေနဲ့သူတို့ရဲ့မိဘတွေကိုမျက်ရည်တွေကိုပဲကြအောင်လုပ်ခဲ့တာပါအောင်ပွဲရလို့နယ်မြေသိမ်းနိုင်ပြီဆိုရင်တော့အဲ့ဒီနယ်မြေတွေကိုဘယ်သူတွေကစီမံခန့်ခွဲသွားတာလဲအဲ့ဒီမှာဗမာလူငယ်တွေအတွက်ရောနေရာရှိရလားမရှိပါဘူးလုံးဝမရှိဘူးဗမာမဝင်ရဗမာမလာရဆိုတဲ့စိုင်းကုတ်တွေတော့ကက်လိုက်ကြပါသေးတယ်တကယ်စိတ်ပစ္စည်းကောင်းပါလေတိုင်းလာတန်းတကန်အေအိုတွေလူမျိုးစုလက်နက်ကိုင်ဆောင်ထားကြတဲ့လူတွေသူတို့ရဲ့မှာကိုယ်ပိုင်အုပ်ချုပ်ရေးသူတို့ရဲ့နယ်မြေအတွက်ပဲလှုပ်ဆောင်သွားကြတာပါကျွန်တော်တို့ကကိုချိုးမပါတဲ့စိတ်စေတနာနဲ့အသုံးချခံလိုက်ရတာပဲအဖက်တင်ပါတယ်နောက်တစ်ခုကတော့အညာဒေသရဲ့အနာဂတ်ပါကျွန်တော်တို့ဗမာလူငယ်တွေဟာအညာမြေရဲ့အင်အားတွေပါအဲ့ဒီအင်အားတွေကတောတဲ့တောင်ထဲမှာပဲအလဟတ်သက်ပြုံးတီးနေမယ်တစ်ဖက်နဲ့တက်ဖြတ်နေကြမယ်ဆိုရင်ကျွန်တော်တို့လူမျိုးရဲ့အနာဂတ်ဟာမှောင်မိုက်သွားပါလိမ့်မယ်သူတို့ကတော့သူတို့နယ်မြေသူတို့အင်အားကိုတိစောက်နေကြတဲ့အချိန်မှာကျွန်တော်တို့ကတော့ကိုယ်ဒေတာကိုပြပုံဖြစ်အောင်ကိုယ်နဲ့လုပ်နေကြတယ်လို့ပဲကျွန်တော်ကတော့မြင်ပါတယ်ဒါကြောင့်ညီကိုတွေကိုတော်လန်ရေးဆိုတဲ့စကားလုံးတော့မှဖုံးကွယ်ထားတဲ့အသုံးချခံဘဝတွေကိုမြင်အောင်ကြည့်ကြည့်ပါကျွန်တော်တို့ကတခြားသူတွေရဲ့ခြေကုပ်ယူဖို့အတွက်လေကားတဲ့အဖြစ်မခံသင့်တော့ပါဘူးကိုယ်အသိဉာဏ်နဲ့ကိုချင့်ကျင်ပြီးကမှဒီအသုံးချခံဘဝကနေအမြန်ဆုံးရုံးထွက်နိုင်ကြဖို့ကျွန်တော်ကတော့တိုက်တွန်းချင်ပါတယ်ကိုယ်အသက်ကိုချစ်တဲ့အင်္ဂါတွေဟာတခြားသူတွေရဲ့နေမြေချက်ထွင်ရေးအတွက်အပူဇော်ခံရစ်ပူဇော်ခံဖို့မဟုတ်ပါဘူးကိုမိသားစုနဲ့ကိုဒေတာဖွံ့ဖြိုးတိုးတက်ဖို့အတွက်ပဲဆောင်ရွက်ဖို့အတွက်ဖြစ်တင်ပါတယ်ကျွန်တော်တို့မှာလည်း
အိမ်မက်တွေရှိပါတယ်မိဘတွေကိုလှုပ်ကြွေးခြင်းနဲ့တာယာနဲ့မိသားစုကိုတိဆောက်ခြင်းနဲ့ကိုချောက်ပေါ်ကိုရက်တည်ခြင်းကြတယ်အခုလက်နက်ကင်နေလို့ဒီအိမ်မက်ကတကယ်ဖြစ်လာမှာလားလက်နက်ကင်ပြီးတော့တိုက်ခိုက်နေကြတာကြောင့်ရလာတဲ့ရလိုက်ကပြာပုံနဲ့တေးခြင်းတရားပဲဖြစ်နေရင်ဒါဟာလမ်းမနေပြီဆိုတာသိတာပါလေအခုအချိန်မှာကျွန်တော်တို့လွယ်နေတာကတင်ငင်ဦးနဲ့ငြိမ်းချမ်းမှုပါပဲအေဂျင့်နဲ့ဒေတာတွေကိုတွားပြီးကကျွန်မအလုပ်လုပ်ကိုင်ကြမယ်မိသားစုကိုပြန်ကြည့်ကြမယ်ကိုယ့်ရဲ့မိဘတွေကိုပြန်တယ်ထောက်ပံ့ကြမယ်ကိုယ့်ဘဝရှေ့ရေးအတွက်ပညာတွေရှာကြမယ်လုပ်ငန်းခွင်နဲ့ဝင်လာပဲဖြစ်ဖြစ်ပညာရေးတစ်ခုကိုလေ့လာစီးဖို့နေတာပဲဖြစ်ဖြစ်အကျိုးရှိတာတစ်ခုခုကိုလှုပ်ဆောင်ကြဖို့ပဲကျွန်တော်ကတော့တိုက်တွန်းချင်ပါတယ်ကျွန်တော်ပြောချင်တာကလက်လက်ဆွဲကန်ပြီးတော့တိုက်ခိုက်နေကြတာတွေဟာကျွန်တော်တို့အညာမြေကိုပြန်ပြီးတော့ဖြစ်စည်းစေုံသာမကပဲနဲ့ကျွန်တော်တို့အညာဒေတာမှာရှိတဲ့မိဘပြည်သူတွေကိုပါဖြစ်စည်းစေခဲ့တာပဲဖြစ်ပါတယ်သူများမြောက်ပင့်ပေးတိုင်းမယုံကြည်ကြပါနဲ့သူတို့ကကျွန်တော်တို့ကိုချစ်လို့မြောက်ပင့်နေတာမဟုတ်ဘဲနဲ့သူတို့အကျိုးစီးပွားအတွက်ပဲအသုံးချနေကြတာပါကိုယ့်ဘဝကိုကိုယ်တိုင်ပိုင်ဆိုးနိုင်ကြပါစေအမုန်းတရားတွေတွေးချိုးမှုတွေကြားထဲမှာကိုယ့်အနာဂတ်ကိုအဆုံးရှုံးမခံပါနဲ့တင်ရင်အေးချမ်းသာတဲ့လမ်းစဉ်ကိုရွေးချယ်ပြီးတော့မိသားစုနဲ့အတူအေးအေးဆေးဆေးဘဝကိုပြန်လည်တည်ဆောက်ကြပါစေလို့ကျွန်တော်ကတော့ဆုတောင်းပေးလိုက်ပါတယ်အညာမြေပြန်လည်အေးချမ်းပြီးကကြမှာကျွန်တော်တို့အညာကဗမာလူငယ်တွေအားလုံးလမ်းမှန်ပေါ်ပြန်ရောက်နိုင်ပါစေလို့ဆုတောင်းရင်းနဲ့ပဲယနေ့ဆွေးနွေးမှုဒီမှာနဲ့ညှနှာကြပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဒီမှာလည်းပြန်လည်ဆုံးတွေ့ရမယ်